အိန္ဒိယဝန်ကြီးချုပ်နရိန္ဒရာမိုဒီဟာတုတ်ကိုတို့ကြီးကျယ်ခံရတဲ့ပကာဒရာဟန်ဆောင်မှုရှိပဲပြည်သူတို့ရဲ့အစီခံတာဖြစ်ကြောင်းထုတ်ပေါ်ပြောကြားခဲ့ပါတယ်။အိန္ဒိယကွန်ဂရက်လွှတ်တော်အတွင်းရှိအမတ်များဟာသူတို့ရဲ့စွမ်းဆောင်ရည်ကိုခြေခံပြီးရွေးကောက်ပွဲဝင်နိုင်ရန် BJP ပါတီအတွက်ဆက်လက်လှုပ်ဆောင်တဲ့ကြောင်းမိုဒီကတိုက်တွန်းခဲ့တာနဲ့ပတ်သက်ပြီး Time of India မီဒီယာကရေးသားဖော်ပြခဲ့ပါတယ်။ရွေးကောက်ပွဲကာလမှာရေနဲ့လျှက်စစ်လိုမျိုးဖွံ့ဖြိုးရေးကိစ္စတွေမဆွေးနွေးတင်မှုလားဗျာကျွန်တော်တို့ကလက်ရှိလုပ်ငန်းတွေကိုစင်ရှင်းတင်ပြဖို့အဆင်သင့်ဖြစ်နေတယ်ဆိုပေမဲ့ပါလီအနေနဲ့ကျတော့ BJP ရဲ့မှတ်တမ်းကိုလုံးဝထိုးနှက်ခံရမှာသိနေတာကြောင့်လွှတ်တော်ထဲမှာဒီပြဿနာတွေချပြဖို့စိုးရိမ်နေတာတွေ့ရပါတယ်လို့ Gujarat ပြည်နယ် Surendra Naga ခရိုင်ရှိကြေးရတွေရလို့ရောက်ရှိစဉ်မော်ဒီကပြောကြားခဲ့တာဖြစ်ပါတယ်ထို့တော်အတွင်းရှိစစ်မှုထမ်းဟောင်းနဲ့ Rush Yazaba အမဟောင်းမဟူဆူဒမစ်စရီရဲ့ရခိုင်တရင်ဘက်ကမှတ်ချက်ပေးခဲ့မှုကိုမော်ဒီကအထပ်ပါတိုင်းပြောကြားပြီးတုံ့ပြန်ခြေပါခဲ့ပါတယ်။အာမတ်ဒါဘတ်အာကစားခွင့်ကိုနရိန္ဒရာမော်ဒီအာကစားခွင့်ဆိုပြီးအမိပြောင်းလဲဖို့ BJP ပါတီရဲ့ကြေညာချက်ကိုဂတိပြုခဲ့ခြင်းမှာမော်ဒီအနေနဲ့နောက်ထပ်ဝန်ကြီးချုပ်တက်တန်းခန့်အပ်ခံရစေရည်ရွယ်ခြင်းလို့မဟူဆူဒမစ်စရီကရခိုင်တရင်ဘက်မှသဘောထားမှတ်ချက်ပေးပြီးထိုးနှက်ခဲ့ပါတယ်။သူတို့ကမော်ဒီဆိုတဲ့ကျွန်တော်အဆင်နဲ့နေထိုင်မှုကိုဖွင့်ချမယ်လို့ပြောနေကြပါတယ်သူတို့ရဲ့မောက်မာတဲ့ပုံကိုကြည့်ကြပါဦးသူတို့အားလုံးကတကယ်တမ်းလူချမ်းသာမိသားစုကလာကြတာပါဒါမှမဟုတ်ကျွန်တော်ကနိုင်ကြတဲ့အခြေခံလူတန်းစားမိသားစုကလာတာပါကျွန်တော်မှဒီလိုအဆင်နဲ့ခွဲခြားတာမျိုးမရှိဘူးလို့ဝန်ကြီးချုပ်ကသူ့ဘော်လွှတ်တော်တွင်ထိုးနှက်နေုံများကိုတတိပေးပြောကြားခဲ့ပါတယ်အိန္ဒိယလူဦးရေဘီလီယံ130တက်တာချောင်းကြီးရဲ့အတွက်လှုပ်ဆောင်လို့လာကြအောင်အတိုက်ခံလှုပ်ရှားသူများရဲ့ပုတ်ခတ်မှုများကိုမိမိတည်ထောင်ခဲ့ကြအောင်မော်ဒီကဆက်လက်ပြောကြားခဲ့ပါတယ်လူမျိုးစုရေးရအစွဲချတဲ့ဗရက်ခရိုင်ရှိဂျမ်ဘူစာမြို့မှာနိုင်ငံတော်ဝန်ရှိလူမျိုးစုအသီးသီးများဖြစ်တည်မှုကိုလွှတ်တော်အတွင်းမှာဘယ်တော့မှအတိမပြုဆွေးနွေးခဲ့ခြင်းမရှိကြောင်းမော်ဒီကဆွဆွဲခဲ့ပါတယ်။အိန္ဒိယတမိုင်းမှာအရက်ဘီဟာရီဘတ်ပါယူဦးဆောင်တဲ့ညွန်ပေါင်းဆွေးရတက်လာချိန်အထိတိုင်းပြည်မှာလူမျိုးစုရေးဦးစားပေးပြီးတက်တာချောင်းချေးလှုပ်ဆောင်ပေးတဲ့ဝန်ကြီးဌာနဆိုပြီးတီးခြားမရှိခဲ့ခြင်းကိုလည်းလက်ရှိဝန်ကြီးချုပ်မော်ဒီကထောက်ပြဝေဖန်ခဲ့ပါတယ်။